မိဘကျေးဇူးနဲ့ပတ်သက်လို့ရှိရင်မိဘပြီးသားသောမိဘများဆိုတာရှိတယ်။အဲ့ဒီမိဘတွေဟာကျေးဇူးဆက်လို့မကုန်ဘူး။ကိုကိုဘဝလက်နှလုံးပကုံးလက်နှစ်သက်အရွယ်ကလေးကိုကစောင့်ရှောက်တာ။တာမန်ကိစ္စလေးမဟုတ်ဘူး။ကိုရဲ့ချမ်းမာရေးကိုခလုတ်တိုက်လဲမာကအစဆိုရင်တက်တဲ့စိတ်ထားကိုရီစားဖို့ကိုရီဝတ်ဖို့ဝေချင်တိုင်းဝေနိုင်ဖို့စားချင်တိုင်းစားနိုင်ဖို့မိဘတွေစ조사ပေးရတယ်သူတို့အတွက်ဆိုရင်တော့မှအဲ့ဒီလောက်조사ချင်မှ조사မယ်သားသမီးတွေရှိလာတဲ့အခါကျတော့ငါသားသမီးတွေမျက်နှာမငယ်ပါစေနဲ့အများနည်းတူအများနဲ့တန်းတူစားနိုင်ပါစေအများနဲ့တန်းတူဝေနိုင်ပါစေလို့အောက်တည်ဆုံးအဲ့ဒီလိုစိတ်ထားတော့ရှိတယ်သူများနဲ့မသားရင်နေမနာစေရဘူးဆိုတဲ့စိတ်ထားမျိုးလေးတွေ ਨੇ ဖြည့်ဆွမ်းကြတဲ့မိဘတွေဒါဟာအင်မတန်ကျေးဇူးကြီးမားတဲ့မိဘမျိုးပေါ့တချို့ဆိုလို့ရှိရင်ကိုကိုတိုင်ကအငတ်ခံပြီးတော့သားသမီးကိုကျွေးတာဟင်ကောင်းလေးများချက်ပြီးဆိုရင်သူတို့ကအယိုးအယင်းပဲကြိုက်ပြီးတော့စားပြီးတလို့လို့ ਨੇ လိန်တက်ကြတယ်အဲ့ဒါသားသမီးတွေကိုချစ်လွန်လို့ဒီလိုမျိုးကိုသားသမီးလေးတွေစားတာကိုကြည့်ပြီးတော့ပီတိနဲ့နေကြတာသူတို့ပင်ပန်းရင်ပင်ပန်းပါစေသားသမီးတွေကိုမပင်ပန်းစေချင်ဘူးသားသမီးတွေအနာဂတ်အတွက်သူတို့ဒီတပားသူရဲ့အရှိမမျက်နှာငယ်စွာဖြင့်ငွေရှာရကောင်းရှာရနိုင်တယ်အဲဒီမဲ့ကိုသားသမီးတွေကိုသူတို့လိုမျိုးတပားသူစီမှာမျက်နှာငယ်ရတာမျိုးအဖြစ်မခံနိုင်ဘူးဒါကြောင့်မလို့များသောအားဖြင့်မိဘအများစုဟာသူတို့သားသမီးကိုသူတို့လိုမဆင်းရဲစေခြင်းဘူးသူတို့သားသမီးကိုသူတို့ဘာတဲ့သားစေလိုတယ်လိုတာမှန်သမျှကိုဖြည့်ပေးကြတာပေါ့ကိုယ်ရင်ကဖြစ်တဲ့ကိုသားသမီးတွေပဲစသို့တော့မတတ်နိုင်လွန်လို့သာဖြည့်မပေးကြတာအဲ့တော့ကိုသားသမီးတွေကသူတို့အလိုဆန္ဒမပြည့်ရအောင်လားဆိုပြီးတော့ရန်လုတဲ့အခါမတိနားမလဲတဲ့အခါစိတ်မကောင်းစွာနဲ့ခံစားကြရသေးတယ်ကိုခံစားနေပေမဲ့သားသမီးတွေကိုအတိမခံပဲဖုံးထားတတ်တဲ့မိဘမျိုးတွေလည်းရှိတယ်သားသမီးတွေစိတ်မထိခိုက်စေချင်လို့အဲ့ဒီလိုနဲ့အဆဆအယယနေရာတိုင်းမှာကောင်းစေချင်လို့အမြဲတမ်းရင်အုပ်မကွာနဲ့စောင့်ရှောက်ခဲ့တဲ့မိဘများယေရှုကြီးမာတယ်သူတို့ကြွေးလို့စားတာပဲဆိုတော့စိတ်မျိုးမထားရဘူးသူတို့ဘယ်လိုစိတ်နဲ့ကြွေးတာလဲဆိုတာနားလည်သင့်တယ်သားသမီးတွေကိုသူတို့ကြွေးတဲ့အခါသားသမီးတွေကိုသူတို့အဝတ်အစားဆင်တဲ့အခါမှာရင်ထဲကဖြစ်လာတဲ့မြစ်တာကဘာနဲ့မှနိုင်လို့မရဘူးပစ္စည်းကတန်ဖိုးရှိခြင်းမှရှိမယ်ဒါပေမဲ့သူတို့ရင်ကဖြစ်လာတဲ့စပြီးတော့ဒီပစ္စည်းလေးတွေဝယ်လိုက်တဲ့အချိန်ကလေးကငါသားလေးအတွက်ငါသမီးလေးအတွက်ဆိုတဲ့အဲ့ဒီလိုထွက်အံကြလာတဲ့မေတ္တာဟာနည်းနည်းနော်နော်မေတ္တာမဟုတ်ဘူးဒါကြောင့်ကိုမိပါရဲ့အပေါ်မှာယေရှုတည်တတ်ပါယေရှုမဆက်နိုင်ရင်တော့မစော်ကားမိပါစေနဲ့မပြစ်မှားမိပါစေနဲ့မိပါကိုမကြောင်းဝင်မနာသားလေးနဲ့ပြန်လဲရန်တွေ့ပြီးတော့ယေရှုကန်တာမျိုးတွေမလုပ်ပါနဲ့မိပါမျက်ရည်ကျအောင်မလုပ်ပါနဲ့မိပါကိုအမြဲတမ်းစိတ်ကျဉ်နဲ့နေအောင်ကိုယ်စွမ်းဆောင်လာနိုင်တဲ့နေ့ကြရင်မိဘစိတ်ချမ်းသာနေအောင်ပြုကျင်တဲ့ကုသိုလ်လေးတွေပြုနိုင်အောင်ဒါနသီလဘာဝနာလေးတွေနဲ့နောက်ဆုံးအရွယ်ကိုကုန်လွန်နိုင်အောင်ကျေးဇူးဆက်တင်တယ်ဒါကြောင့်မလို့အားလုံးသောပရိသတ်အပေါင်းမိဘကျေးဇူးတည်တကြကုန်၍မင်္ဂလာတွေဖြစ်အောင်ဖန်တီးနိုင်သူတွေဖြစ်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ